السلام عليكم ورحمة الله وبركاته، نحمده ونصلي ونسلم على رسوله الكريم، أما بعد، تنغانا أماسي كنيا چوسة تونغو بيبو نباني أبو الدرداء رضي الله تعالى أنو تني سيريا نيغاني دمشق جامع پليما تايمي حديث بوچاني ييني بوكو ديو الله بيرو درين بيره တခင်ကြီးရဲ့ရက်ကွက်မှာမီးတွေလောင်နေတဲ့အဘူဒရ်ဒါရဒီအလ္လာဟူတအလာနုမရှိတဲ့ငါရက်ကွက်ထမှာမီးလောင်တာကတော့ဖြစ်နိုင်မဲ့တို့တော့အဲ့ဒီတမှာငါရဲ့အိမ်ကပါမှာမဟုတ်ဘူးငါအနေနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ထံကနေကြားခဲ့တဲ့အချင်းသူကမနက်ကိုဒီဒူအာကိုဖတ်ပြီးတော့အိမ်ကနေဆင်းလာမဲ့ဒူဒီမုံညနေကိုဒီဒူအာကိုဖတ်မဲ့အဲ့ဒီအိမ်မှာဘရောမမစီဘတ်ရောက်မှာမဟုတ်ဘူးအဲ့ဒီအိမ်ကဘရောမမိဘေးထဲမှာကြမှာမဟုတ်ဘူးနောက်ဆိုတရားမှာလာရှိတဲ့ဒီသူကဖတ်လိုက်တဲ့သူကိုရောသူ့ရဲ့မိသားစုကိုရောသူ့ရဲ့ဥစ္စာပစ္စည်းတွေကိုရောအလ္လာဟ်ထိမ့်သိမ်းတော်မူလိမ့်မယ်ဘရောမမစီဘတ်ဘေးဘလာအာဖတ်ဒုက္ခတွေကြရောက်မှာမဟုတ်ဘူးငါဟာမနက်ကအိမ်ကနေဆင်းလာတဲ့အခါဒီသူဟာကိုဖတ်ပြီးတော့လာတယ်။ရက်ကွက်ထမှာမီးလောင်တာကတော့ဖြစ်နိုင်တဲ့သို့တော့ငါအဘူဒရဒါရဲ့အိမ်ဟာအဲ့ဒီထဲမှာပါနိုင်မှာမဟုတ်ဘူး။တကယ်ပဲကြည့်လိုက်တော့ရက်ကွက်တစ်ခုလုံးကပြာကျနေတဲ့သို့တော့အဘူဒရဒါရဒီအလ္လာဟူတအလာနိုရဲ့အိမ်ဟာကျန်ရစ်နေတာကိုတွေ့ရတယ်။အဘူဒရဒါခင်ကြီးတမန်တော်မြတ်ကြီးတင်ပေးတဲ့အဲ့ဒီသူဟာကိုဖတ်တဲ့အပေါ်မှာမိဘေးကနေအလ္လာဟ်ထိမ့်သိမ့်တော်မူထားတယ်။အဲ့ဒီဒူအာဟာအလ္လာဟူမအန်တရဘ်ဘီလာအီလာဟာအီလာအန်တအလေးကတဝကလ်တူဝအန်တရဘ်ဘူလ်အာရရှ်လ်အဇီမ်မာရှာအလ္လာဟူကာနာဝမာလမ်ယရှာလမ်ယကွန်ဝလာဟောလာဝလာကူဝတာအီလာဘီလာဟီလ်အလီယ်လ်အဇီမ်အာလမ်အန်အလ္လာဟာအလာကူလ်ရှာအင်ကဒီရ်ဝအန်အလ္လာဟာကဒ်အဟာတဘီကူလ်ရှာအင်အီလ်မာမိဘကနေကကွက်တဲ့ဒူအာဖြစ်တဲ့ဒီဒူအာကိုနေ့စဉ်အိမ်မှာဖတ်တဲ့အလေးထားကိုထားပါနောက်တဲ့ဟာဒီသ်တို့တရားမှလာရှိတဲ့အချင်းတူကမနက်ကို၃ညညနေကို၃ညရတီတူဘီလာဟီရဘ်ဘဝဘီလ်အစ္စလာမီဒီနာဝဘီမုဟမ္မဒင်ဆလ္လာလာဟူအလัยဝဆလမ်နဘီယံဝရာဆူလာဒီဒူအာကိုဖတ်လိုက်မယ်ဆိုလို့ရှိရင်ကယာမနေ့ကျရင်အဲ့ဒီပုဂ္ဂိုလ်ကိုအလ္လာဟ်ချင်နာအောင်လုပ်တော်မူမယ်အချင်းတူကဒီဒူအာကိုမနက်၃ညညနေ၃ညဖတ်လိုက်ရင်ကယာမနေ့ကျရင်အလ္လာဟ်သူ့ကိုချင်နာအောင်လုပ်တော်မူမယ်ရတီတူဘီလာဟီရဘ်ဘာဝဘီလ်အစ္စလာမီဒီနာဝဘီမုဟမ္မဒင်ဆလ္လာလာဟူအလัยဝဆလမ်နဘီယံဝရာဆူလာနောက်တဲ့ဟာဒီသ်ဆိုတရားမလာရှိတဲ့တမန်တော်မြတ်ကြီးကဆာဘီရဘာကိုအမိတ်ရှိတဲ့ငါတင့်ကိုစယ္ယီဒ်အစ်စတိဂ်ဖာကိုမပြရဘူးလားအစ်စတိဂ်ဖာရအလုံးထဲမှာအထွတ်မြတ်ဆုံးသောအစ်စတိဂ်ဖာကိုမပြရဘူးလားအချင်းသူကဒီအစ်စတိဂ်ဖာကိုမနက်ကိုဖတ်လိုက်မယ်အဲ့ဒီတော့တွင်သူအလ္လာဟ်မိခံသွားပြီဆိုရင်ဧကမုချ်သူကဂျန္နတ်ကိုရရှိမှာဖြစ်တဲ့အကယ်၍ညနေကိုဖတ်ပြီးတော့သူအလ္လာဟ်မိခံသွားတယ်ဆိုရင်ဧကမုချ်အဲ့ဒီပုဂ္ဂိုလ်ကဂျန္နတ်ကိုရရှိမှာဖြစ်တယ်။အဲ့ဒီအစ်စတိဂ်ဖာရ်ဟာအလ္လာဟုမ္မအန်တရဘ်ဘီလာအီလာဟာအီလာအန်တခလကတနီဝအနာအဘ်ဒုကဝအနာအလာအဟ်ဒီကဝဝါဒီကမစတတတူအူဇူဘီကမင်ရှရ်ရမာဆနာတူအဘူအူလကဘီနီမတ်တီကအလိယဝအဘူအူဘီဇမ်မီဖဂ်ဖရ်လီဖအင်နဟူလာယဂ်ဖရုဇ်ဇနူဘအီလာအန်တာဝအာခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်လ်အာလမီနဝဆလာမူအလัยကွမ်ဝရဟ်မတူလလာဟီဝဘရကာတူ